အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြခဲ့တဲ့တချင်ကတော့ Borrowing တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လို့ရပြပါမယ်
ပဲမင်းပြောတဲ့ကြားစကားတွေနားထောင်နေရင်နားကြီးမယ်မင်းတည်တဲ့ငါအကြောင်းချက်ပဲသူမှတော့ပုံမသိနိုင်ငါတည်တဲ့မင်းအကြောင်းအမြဲတမ်းအတင်းကောင်းမယ်မင်းနာမသွားသွားလို့မဟုတ်တယ်လို့အတင်းလို့ရင်မင်းပြောနေလိုက်ပါငါပြင်းလို့မရင်းထုတ်ရင်လိုအပ်တဲ့ချိန်တိုင်းကိုအမြဲတမ်းပြည့်စုံငါရတဲ့လို့မရတော့မေးရလို့တော့မဖြစ်ဘူးI'm gonna go to the next one.